ซ้อซ้อท่าสุกระยะตั้วบิกูอ่ะลွယ်บิกูกูอ่ะเบ้เฉยมาด่าเลยซ้อเซนนายควဲลงมาท่าเลยเนี่ยไปข้างในลงมาไอ้เดโมบายเลเจนด์ซ้อดิลွယ်ลွယ်นี่โอเคกูสะกดลีเนี่ยกูซ้อเอาอ้าวลูยะเปียวจ่ายท้ายมาตั้วยายท่าล่ะกว่าญาตาปาติฉ่อเลยย่อถ่ายเนี่ยอืมหุ่ยดิทําไมตะแกกูสัตตะไฟน์น่ะพาลงมา โอเคมิงลาบาโอเคทีนี้มะม่าปั่นได้จ้ะเรากูมะม่าหลูแล้วဖြစ်နေတယ်တော့ပြီးမမ่าပั่นလေးရနေပြီးတော့မိုင်လေးတဲ့တစ်ချက်လေးနှစ်ပုတ်လောက်ဆိုပေးပါဘောအခုအသစ်ထွက်ထားတယ်တော်တော်ဖြစ်ဆိုတဲ့ဟာလေးရမမ่าထားလေးရနှစ်ပုတ်ဆိုပေးပါဆိုလို့အာနဲ့ဒီနေ့ဒီပွဲလေးမှာလာရောက်အကုန်ပြုတ်ပြီးတော့ချင်းမြင်ပြီးတော့ဆိုပေးဖြစ်တာပါမေမေကဟုတ်မေမေပါပါတယ်မေမေကဟိုနေသိမ့်မကောင်းလို့မေမေကအခုက
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ဲ့ဒီနေ့ကတော့မာကြီးမာလေးပေါ့ဟုတ်ဟောတချင်းအစ်စ်ကလေးကတော့ဒီတချင်းလေးကတော့ဟိုမနက်စောစောထငါးကြီးလှပါများသူကရေးပေးထားတာတော့တေးတယောပေါ့နော်တေးတယောသူရေးပေးထားတဲ့တချင်းလေးအစ်စ်ကလေးအားနဲ့အဲ့အချင်းလေးဆိုဖြစ်တာပါဟုတ်ကပထမအဆုံးအဲ့တပုတ်ပြရတယ်အဲ့တပုတ်ပြရဆိုတော့ကိုကလည်းအဲ့လိုမျိုးအကြောင်းအရာလေးပေါ့နော်အကြောင်းအရာလေးဒီလိုမျိုးတချင်းလေးတော်တော်ဖြစ်ဆိုရဲအချင်းလေးပေါ့နော်အဲ့ဒါလေးကိုရေးခိုင်းရင်းနဲ့အာသူဆိုရာလေးကပိုကောင်းတယ်သူဆိုရာလေးပိုကောင်းတယ်အဲ့ဒါလေးကိုဆိုပြတာပေါ့ဒီသေးဆရာလေးတော်တယ်အာနဲ့အဲ့အချင်းလေးဆိုဖြစ်သွားခဲ့တာပါရှင်ဟုတ်ကဲ့ဟာလာပေါ့လားညီမလေးဩကျေးဇူးတင်ပါတယ်မမျော်မဲရဲပါအောင်ညီမလေးရေဟုတ်ကဲ့ဟုတ်ညီမလေးအခုကတော့နည်းနည်းအမျိုးတွေအရင်များသွားပြီမမဆိုတဲ့ဟာလေးတွေမှာเนาะဥရဲ့သမီးကဒီမမအထာတို့မျိုးကြီးမမတို့ဒီလိုမျိုးတော်တော်ဖြစ်တော့อ่ะတော်တော်များသွားပြီသမီးလေးရေများသွားဆိုအခုအဆွေးဖက်ကိုလှည့်အောင်မယ်အဆွေးဖက်ကိုပါထက်ဆွေးမယ်ပါပရိသတ်ကိုအေးအေးလေးပေါ့အသေးကွယ်တချင်းလေးဆိုလို့ရှိပါတယ်ဟုတ်မနက်စောစောထဆိုတော့မထနိုင်ဘူးသူကဟိုတချင်းထဲမှာဒါမနက်စောစောထကိုကထရင်10နာရီလောက်မှထတာအဲ့ဒီကလေးကသွားပြီမနက်စောစောထဆိုမနက်နေ့လည်းမှထတာမရဘူးဟုတ်တယ်အဲ့ဒါတည်ရေးဆရာလေးရပါတော့အဲ့လိုလေးရေးတာပါတော့ဟုတ်ဟုတ်သူကစလာကလေးမနက်စောစောထဆိုကလေးကသွားပြီကိုကလွဲပြီကိုကဘယ်ချိန်မှတာလဲဆို10နာရီခွဲလောက်မှထတယ်ညာပဲအိတ်တော့ညာပဲ2နာရီလောက်မှအိတ်တယ်မိုဘိုင်းလေ့ဂျန်ဆော့လွယ်နေဟုတ်ကိုစကွက်လေးနဲ့ကိုဆော့ဟုတ်အမျိုးတွေကပူပေါက်တယ်ဆိုတာလည်းဒီလိုပဲကိုအတန်တွေကအမျိုးနဲ့လိုက်လားမသိဘူးပေါ့ဒါပေမဲ့လည်းအသေးကွဲတဲ့ချင်းလေးတွေတော့ပြန်ဆိုပါမယ်အခုအသေးတော့မကွဲရသေးရေရေချာနေတဲ့ကွဲတဲ့ချင်းလေးပြန်ဆိုမယ်ညီမလေးရဲ့ချင်းလဲချစ်စရာလေးဆိုတော့ तू ကတော့ဟိုဘယ်လိုပြောရမလဲဆိုတော့ तू ကတခါပဲရိုက်လိုက်တယ်တခါရိုက်တော့ဒါပေမဲ့တေချာတော့အလုံးလုံးနေတဲ့အချိန်မှာတော့အမအလုတ်ကိုအလုံးနဲ့တူအောင်ပေါ့နော်အာယုံဆိုင်ပြီးတော့ဟိုမှားမှုမရှိအောင်ပေါ့မမှားရအောင်လို့ရိုက်တယ်ဆိုတော့အမားတော့မရှိဘူးတခါတော်တော်လေးလေးတော့လွဲဝါတာလေးရှိရသူဟွာဖြစ်နေနေတယ်ပေါ့နော်ကနေနဲ့လွဲဝါတာရှိရဒါပေမဲ့သူတို့ကတော့တေချာလေးပြန်ပြီးအတစ်ပြန်လုပ်ပေးပေါ့ဒါရိုက်တာကတော့တော်တော်တော်တယ်မမအထာရိုက်ပေးရဒါရိုက်တာပြေဖြိုးနိုင်ပေါ့နော်အဲ့တော့လူရပြောကြတယ်ထိုင်းမှာသွားရိုက်ထားရလားကိုညာသားပါတီချော်လဲရောထိုင်းနေဟုတ်တယ်အမတကယ်ကိုစက်တဖိုင်တစ်ဖာလုံးပါဆလန်းသွဲအကြာကြီးပဲရရတာဟာဟာပြင်းလိုက်တာတော်တော်ကြိုးစားကြရတယ်เนาะအရင်တော်ကြရတယ်ဇလန်းတွဲရိုက်ကြရတဲ့လူအရင်ချီကျူးတယ်ကိုဆိုပြင်းလို့သေတော့မယ်အကြာကြီးရရလေးအဲ့လိုတလားနှစ်လားအချိန်ပေးရတာဆိုတော့ကိုကလည်းဟိုစိတ်ကမြန်တယ်စိတ်ကမြန်တယ်ဆိုတော့ဇွတ်ဇွတ်ကွက်ကွက်ဆိုပြီးအဲ့လိုတော့လုတ်တက်တဲ့လူဆိုတော့နည်းနည်းစိတ်မြန်လူမြန်ဆိုတော့နည်းနည်းစိတ်မရှိဘူးအဲ့ဒီမှာရိုက်ခဲ့တာနေတူကြောင့်ရိုက်ခဲ့တာဟုတ်ကဲ့ကိုကြီးနေတူကဒီအဆိုကတ်ကလေးပေါ့အဆိုတော်ရဲ့ live တကယ်အဆိုတော်အစ်စ်ကိုတုံးကျင်တယ်ဆိုပြီးတော့အဲ့ဒါနေရုပ်ရှင်ကိုရိုက်ဖြစ်ခဲ့ရပါအရေးနဲ့အဲ့ဒါကိုကြီးနေတူနဲ့ပြောနေစကားထင်နေတာဟိုကဟိုပါပေါ့နော်ဟိုနှစ်ယောက်စင်းရိုက်တဲ့အချိန်မှာစကားရလေဘာပြောရလဲမသိဘူးဘယ်လိုခေါ်ရလဲမသိဘူးသူကလေမိတောင်မှမိသွားအခုကစကားလုံးဝမထစ်တော့ဘူးအဲ့တော့စကားအရင်ထစ်တယ်အခုရိုက်မယ်ဆိုတော့မထစ်တော့ဘူးလာတာပဲရတယ်သမီးတို့ကဟွာပေါ့ဦးရဲ့ဟိုဘယ်လိုပြောရမလဲသမီးကလည်းမသိဘူးမိမောမဆိုးလို့အမှန်တကယ်စေတနာအမှားလေးပေါ့မောမဆိုးလို့မိမေသမီးကအရင်ဆုံးဆိုရမယ်ထင်လို့အဲ့ဒါကိုဆိုလိုက်တဲ့အချိန်မိရလည်းပြောဟေးနေအောင်နေအောင်
ငါဆုံးမယ်ဆိုရဲ့လိုမျိုးဆိုဖြစ်သွားတာလို့လေအလွဲလေးပေါ့နော်အဲ့ဒါလေးကိုလည်းပြိတ္တတွေကချစ်သွားကြတယ်အဲ့ဒါလေးကတခါတလေကိုယ့်ရဲ့ကံပေါ့ဘယ်လိုပြောရမလဲအလွဲအမားလေးတွေရဲ့အဲ့လိုမျိုးသူတွေသဘောကျသွားစီဘိုင်းတမီးရဲ့အဓိကအလွဲဆိုရင်ပစ္စည်းတစ်ခုခုမေ့ကြံခဲ့တာတဏှာသွားရင်တစ်ခုအဲ့လိုကြံခဲ့တယ်အာဖုန်းကတော့မကြံဘူးပေါ့နော်ဖုန်းကြံလို့တော့မရအောင်အဲ့ဒီထဲမှာကြာတော့ကေပေးတို့ဘာလို့အကုန်လုံးနေရှိကြရဲဆိုတော့လေဖုန်းတော့မကြံဘူးတခါတလေတစ်ခုမဟုတ်တစ်ခုကြံခဲ့တယ်အဲ့လိုမျိုးပစ္စည်းကြံခဲ့တာအလွဲအဲ့လိုမျိုးမေ့တတ်တာပေါ့နော်။အော်ခလေးဘုံကတော့ရည်ရတယ်။မမပြောပြအောင်မယ်။ကျောပွေးကြီးကိုအကြောင်းကားမှာရှေ့ခန်းကထိုင်တာလေ။ကျောပွေးကိုအကြောင်းကားပေါ်မှာထားခဲ့တယ်။ကိုကဝဲလာတယ်။ဆွဲချင်အောင်နဲ့အာနဲ့အခန်းနဲ့ကျောင်းခန်းနဲ့ရောက်တော့စပွဲကိုရှင်မှာကိုကချတော့မယ်ပေါ့နော်။ဟဲ့။ငါရဲ့ကျောပွေးဘယ်ရောက်သွားလဲပေါ့နော်။မကြည့်တော့မှဟာဒုက္ခပဲကဲကြပါအောင်ဆိုပြီးအာနဲ့အာနဲ့အဲ့တော့လာတာနေကြအဲ့ကြမှာအများများပြေးရတာ။အာနဲ့ကျောင်းကိတ်ပေါ်မှာတောင်းဝင်ပေါ့နော်လက်ပတ်နဲ့အဲ့လိုကျောင်းကိုကလေးတိတ်သွားတယ်ပေါ့နော်။ဘာလို့အိုဘာဒီဆီယမ်မားရရှိရလေအိုင်ဆီယမ်မားအိုင်ဆီယမ်မားနာမည်တီချဲဒေါခင်တီတာအောင်လားမသိဘူးပေါ့နော်တမီးလည်းဘာဖြစ်လို့လဲဖြစ်ချင်တော့ကိုဆီယမ်မားဖြစ်တော့တော်သေးတယ်အသိစုမခံရဘူးတီချဲကတမီးကြောင်းကောင်းမှာကြောပိုးအိတ်ကျန်ခဲ့လို့တမီးတော့ငယ်ချင်းဟောပါအဲကတော့ကြောင်းကကြောပိုးအိတ်ကျန်ခဲ့ပြီအဲ့လောက်ထိတော်မှမေးတာမေးတာအရင်မေးတယ်မေးတာနောက်တစ်ခုမေးတာကြာဒါကတော့ဘယ်လိုမျိုးမေးတာမဟုတ်မမရဲ့ဘာလဲဆိုတော့နားဖောက်တာနားဖောက်တဲ့အချိန်မှာဒီဘက်ပါလေညီမလေးကဇွတ်တရွတ်နိုင်တယ်။ဟိုနည်းနည်းဇွတ်ပေါ့နော်။ဇွတ်ဆိုဘယ်လိုလဲဆိုအခုလုံမယ်ဆိုအခုလုံရမှာဆိုနားဖောက်တော့မမေကရှင်ပြုတ်နာသားလုံမယ်တဲ့။သမီးတဲ့မဖောက်သေးမဟုတ်မေး။သမီးဖောက်ချင်တယ်အဲ့တော့မှတ်မှတ်ရရဆယ်တန်းအောင်ပြီးတော့အဝေးထွက်သွားသူဆိုရဲအချင်းလေးအသေးကြိုက်သူများမှာပါမဲ့ဟာလို့သွားပြီးတော့လာတာသေးတဲ့သူရကိုကြီးအန်ကူအခွေလေးအခွေချမ်းလေးသွားပေးရ။သွားပေးပြီးပြန်တော့အေးလီလီဆိုင်ဆိုတာရှိရဲ့။အဲ့မှာ beauty salon ပေါ့နော်အဲ့တော့မှတ်မှတ်ရရ beauty salon ဆိုင်ရောဝင်ရောမေမေဖောက်မယ်မေမေဖောက်မယ်အပါမနာဘူးမေခဲ့နင်းကိုရှင်ပြုတ်နာသားလုံမယ်ခဏနေရောပြောတော့ခဏလေးမေတမီးဖောက်ချင်တယ်တမီးအဲ့လိုမျိုးနဆွဲလေးအရန်ပန်ချင်တယ်မေမေရလေးနင်းမဖောက်နဲ့အဲ့နဲ့သွားဖောက်တာဒီဘက်တစ်ဖက်ဖောက်လိုက်တယ်ဖောက်လိုက်တဲ့အချိန်မှာစိတ်ကိုတင်းထားတာပေါ့နော်အဲကြောက်တယ်ပေါ့နော်အာနာလည်းမနာဘူးလို့ကိုကြီးရရလို့ခေါက်ဖက်ဆက်ဖောက်လို့မေးရသမီးကိုရေလေးတပူးလောက်လို့တိုက်ပါရေလေးကင်ထားဖောက်လိုက်ချိန်မှာ gok ဆိုပြီးမေ့လဲသွားတာဟာအမေရဟာငါသားတော့လည်းဆုံးရှုံးရငါသမီးလည်းဆုံးရှုံးရပြီးအကုန်လုံးခြေလေးနှိပ်ကြရဒီနေရာတွေဖိကြရအာပြန်လို့လာငါဘယ်ရောက်နေရလဲငါမေ့သွားတာပဲဆိုအဲ့လိုမျိုးအဲ့တော့ကတော့အဲ့ဒါတော့မေ့သွားတာပေါ့နော်အမှတ်ရအမှတ်ရစီအလွဲတွေကတော့အဲ့ဒါလေးပေါ့ဟုတ်အမေမေကမလုံနဲ့ဆိုမလုံရတော့အမေကသွားပြီပေါ့ငါသမီးလည်းဆုံးရှုံးလိုက်ရပြီပေါ့ဆိုပြောလေအဲ့လိုမျိုးမေမေက9မိနစ်လောက်ကိုကဘာကြီးနဲ့အဆက်အသွယ်ပြတ်သွားတာညီမလေးရဲ့မေ့သွားတာအဲ့တော့မေ့တယ်ဆိုတော့သိဘူးလားပြန်နိုးလာတော့တကယ်ကိုမေ့သွားတာမေ့လဲပြီးတော့ပြန်တတိယလာတဲ့အချိန်မှာတော့ကိုကိုကောတော့ဟိုပါလေအဲ့လိုအဲ့လိုမျိုးပေါ့နော် memory recall ကပြန်မလဲငါဘယ်ရောက်နေရလဲငါအော်ရေးနားဖောက်နေရပါအားနာသွားတယ်အဲ့ဆိုင်ကိုလည်းအရန်အားနာသွားတယ်အော်ကိုအဲ့မှာအဲ့နားဖောက်ပြီးရသူကလည်းလန့်ကျွန်မပေါ့လန့်တကြားနေလေအာဖိတယ်ဟေးဟိုနေရာဖိဒီနေရာဖိခြေမကြီးလှန်ချိုးကြတယ်အလုံးရိုးတွေမမရဲ့အခုကျပစ္စည်းရေမြေ့မြေ့ကျန်အနောက်ကလိုက်လိုက်သိရမှာဦးမျိုးတို့မင်းထက်ပိုင်လေးတို့ဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်အဲ့လိုတခုခုဆိုမမရေးပစံအိတ်ကျန်မယ်နော်အဲ့လိုမျိုးဒါမဲ့လည်းပစံရီထဲမှာညီမလေးကပစံတပြားမှမထည့်ဘူးဘာလို့ဆိုတော့ရာသမျှမိမိကိုအပ်တယ်ဟိုတခါတလေငွေလွှဲဝင်လာတော့ကေပေးလေးတွေတော့ဖုန်းတွေတော့ဝင်လာပေါ့အဲ့ဆိုပစံရီထဲမှာဘာမှမပါဘူးအဲ့ဆိုခရင်ဘက်ကလေးရဲ့အာခရင်ဘက်ကလေးရဲ့နှခမ်းဒီလေးရဲ့ပါတယ်အဲ့ဆိုလို့ရှိရင်ဦးမျိုးတို့ရေဆိုလို့ရှိရင်ဒီထဲမှာပစံရီပါတယ်ထင်ပြီးတော့ပေါ့တံပြားသီးလေးပါတယ်တံပြားသီးလေးပေါ့နော်အဲ့လိုမျိုးတစ်လုံးပါတယ်အာလုံးလုံးအသက်နဲ့တမျှကာကွယ်တာပေါ့ဟာကိုမမအိတ်ထဲမှာပစံရီအများကြီးပေါ့နော်ဟာဟာအဲ့ဒါအထင်ကြီးကဖွင့်ကြည့်လိုက်တာတံပြားသီးထွက်လာတယ်တံပြားသီးတစ်လုံးအဲ့ဒါပြောတာဟာသားခုနကတော့မေ့ရလေမမမတွေ့လာလားတော်တော်ဖြစ်ကုန်ဘယ်ကနေဆိုရမလဲဗာလဲနောက်အပိုက်ကဗာလဲအခုတော့မမေ့သွားပြီမေ့သွားပြီအိုင်ရှင်နာနာကအစင်လေးများအားဆိုတာဗာလားမသိဘူးအဲ့ဒါလေးမေ့သွားတယ်ဟောဒီရောက်ဒီအမေကိုပဲစလုတ်ကတဲ့ကကိုမိုင်လေးကဒီအနုပညာဒီငွေကြေးလေး3000စရတယ်စလုတ်တော့က2600တော့3000လေးစရကလေးနဲ့အဲ့ဒီကတဲ့အမေကိုအပ်လာတာအခုချိန်ထိပဲမေးကိုအပ်တယ်ဟုတ်မမအဲ့ဒါမမေးဘူးကအမေတော့အဲ့ဒါကြတော့အမေပဲသိနေတာဆိုတော့ပတ်စံဘလောက်ရှိလဲဘလောက်ရလဲဘလောက်ဟွာဖြစ်တာလဲဘာမှမသိဘူးဟုတ်သမီးမျိုးစားကြလို့ရှင်လားသမီး generation ကြလို့ရှင်လဲဟိုဖြစ်နိုင်ရင်တော့ဟိုအနုပညာပဲလုပ်စေချင်တာပေါ့နော်အဲ့လိုမျိုးဟိုဘယ်လိုပြောရမလဲကိုသားသမီးလှဲကြလို့ရှင်တော့ဟိုယောက်ျားလေးလားအဲ့လိုမျိုးမိန်းကလေးလားဆိုတော့မသိဘူးပေါ့ဒါမဲ့လဲကိုသားသမီးဟို generation ကြလို့ရှင်လဲအနုပညာပဲလုပ်စေချင်တယ်အဲ့လိုမမေးနဲ့ရာဝသေးသက်ပြောဦးအဲ့ဒါမမေးဘူးကမေးရှင်အဲ့ဒါတော့မေးလို့မရဘူးမရဘူးလေဟောပြေကြတော့ပြောရင်းမလို့မလုတ်ပါဘူးဟုတ်တမီးအင်တာဗျူးတွေမှာဖြေတာအကုန်ပြိတ်သက်တွေလည်းတိကုန်ကြရေကောင်လို့မလုတ်ဘူးရေဟုတ်ကဲ့
ပါပါအဲ့မပြောသေးတတ်ပါဘူးသေးတတ်ပါဘူးအဲ့တော့မေးလို့မရဘူးမေးလို့ရဘူးကိုလိုမရအဲ့လိုပြောရတယ်လို့မရှိပါဘူးညီမလေးရေမေမေကအနုပညာပဲလှုပ်ဆွေးနေတယ်။ तू ကတော့အနုပညာအရင်လောဘကြီးရယ်။ तू ဆိုလို့ရှိရင်ဟိုးတနေတချေပေါ့နော်။မေမေတို့ဒီမေမေတို့ရခိုင်ဟိုးဖက်ဟိုးဖက်ပေါ့နော်။ဘယ်လိုပြောရမလဲ။မေမေတို့ဆိုလို့ရှိရင်ဟိုခလေတန်ကုန်းတန်ကနေပြီးတော့တက်လာရန်ကုန်ကိုပေါ့နော်။အဲ့လိုမျိုးတက်လာရဲဆိုတော့ तू ကအနုပညာကိုအရင် crazy ဖြစ်တယ်။မေမေကြောင့်လဲအခုချိန်ဒီမေမေနဲ့အတူတူပေါ့နော်။တကိုဒီအပြိုဒီအနေနဲ့ပေါ့နော်။ဒီအနုပညာတွေကိုစူးစမ်းနေတာပေါ့နော်။မေမေကတော့အဲ့လိုမျိုးရယ်လို့တော့မပြောထားအောင်ညီမလေးရယ်။ဘယ်ချိန်ယူရမယ်ဘယ်ချိန်နေယူအဲ့လိုမျိုးမပြောထားပါဘူး။ဒီကပြန်ပြောတာပေါ့။ပြန်ပြောပါသူ့သားလေးကသူ့အရန်ချစ်တာတို့ဘာတို့ရမ်းလိမ့်မှာတို့လိုမျိုးပြန်ပြောတယ်ဟုတ်အခုလောက်ဆိုရှိမယ်ဆိုကိုကြီးနဲ့က15နှစ်16နှစ်လောက်တောင်กว่าတယ်18နှစ်လောက်တောင်กว่าတယ်ကိုကြီးဟုတ်ကိုကြီးရှိမယ်ဆိုရင်50လောက်ရှိပြီထင်တယ်50မဟုတ်ဆုံးတော့ကဆုံးပြီးမှပဲပြန်ဝင်စားတာမမဟုတ်ပြန်ဝင်စားတာမမြင်ဘူးလိုက်ဘူးဓာတ်ပုံထဲမှာပဲ black and white color နဲ့ဓာတ်ပုံနဲ့အဲ့လိုမျိုးတွေပဲမြင်ဘူးလေ15နှစ်မှာလူပြိုဖြစ်နေပြီအရကြီးရှေကြီးပဲညီမလေးနဲ့မတူဘူးမမညီမလေးကြတော့အရကလေးပူတယ်ညီမလေးရဲ့အမျိုးတွေကတော့အရင်အရှေမျိုးတွေကြီးပဲညီမလေးရဲ့သဝန်ခွဲအတော်ကမွေးတာဆိုလည်းအရင်အရှေကြီးကိုကြီးဆိုလည်းငါးပေ17လက်မအဲ့လိုမျိုးမိုင်လေးကြမှပဲပူသွားတာပူသွားတာတော့မဟုတ်ဘူးပေါ့ဟွာပေါ့ငါးပေနဲ့3ပေါ့ပုံမှန်အရက်ပေါ့နော်မေမေကနေ့တိုင်းအိမ်မက်မက်တာလေနေ့တိုင်းအိမ်မက်မက်တာဆိုတော့မမွေးခင်အိမ်မက်မက်တဲ့မိုင်လေးကိုကိုဝေးရပြီးအိမ်မက်မက်တော့ပူချစ်တာပေါ့မမဘဲတော်တော်စိတ်မချဘူးအဲ့လိုမျိုးပေါ့နော်စိတ်မချဘူးအခုချိန်ထိဟိုဘယ်လိုပြောရမလဲအခုပဲအသက်က34ရောက်နေပြီပေါ့ကားမောင်းလေးတင်ချင်တာကားမောင်းလည်းမတင်ရဘူးပေါ့နော်အဲ့လိုမျိုးစိတ်မချလို့ပေါ့မင်းမြစိုက်ကိုရိုက်သွားတာလေအဲ့ဒီသူ့သားလေးကသူမရှိတဲ့အချိန်မှာဖြစ်သွားအမှန်တမ်းပြောရေလည်းမကုတတ်ဘူးမိုင်လေးစပိန်လည်းမစီးတတ်ဘူးအဲ့လိုမျိုးစပိန်မစီးတတ်ဘူးစပိန်ကတော့၃ဘိန်းကိုလိုမျိုးကလေးစီးတဲ့ဟာတော့စီးတတ်တယ်အဲ့ဒါတော့ရတယ်ဘုံကြီးတော့ရတယ်ရှမ်းဘုံဘုံကြီးတော့ရတယ်ဟို၃ဘိန်းလေအရှိကတစ်ဘိန်းနဲ့အဲ့ဒါဘုံတီးလို့ခေါ်လားဩအဲ့ဒါတော့ရတယ်နှစ်ဘိန်းမရောက်နှစ်ဘိန်းဆိုဒီလိုဒီလိုဖြစ်နေတာကမောင်းရမတင်အောင်ကမောင်းအရှိနည်းနည်းရတယ်အရှိမောင်းလာရအနောက်တော့မဆုတ်တော့ဘူးရတယ်ဟုတ်ပရိသတ်ကိုချစ်တဲ့စကားပြောချင်တာကတော့ချစ်ပရိသတ်ကြီးအားလုံးပဲအခုတော်တော်ဖြစ်ဆိုရဲပေါ့နော်တခြင်းလေးကိုအားပေးကြတဲ့အတွက်ကိုလည်းကျေးဇူးအများကြီးတင်ပါတယ်နောက်ပြီးတော့ချစ်ပရိသတ်ကြီးအားလုံးကိုအခုပေါ့နော်အမျိုးတွေလည်းပြီးွားပြီဆိုတော့အမျိုးတွေဆိုအခုမျိုးတခြင်းလေးပြွားပြီဆိုတော့အဆွေးဘက်ကိုပြန်လှည့်ပါအောင်မယ်လို့ချစ်ပရိသတ်ကြီးအားပေးကြပါအောင်လို့ဒီနေ့ကနေပြောချင်ပါတယ်ရှင်